တဏနာကြော့သွားတယ်သစ္စာသိရင်ဝွတ်ကြွတ်သစ္စာသိရင်ဝွတ်ကြွတ်သစ္စာမသိရင်ဝွတ်ကြွတ်ခိုင်းဒါဖြင့်သစ္စာသိမှဝွတ်ကြွတ်တယ်ဆိုတဲ့ဥစ္စာသဘောကျကျပါပါသစ္စာဆိုတာဘာပါလိမ့်ခန္ဓာနဲ့ပေါ်ကျတာပေါ်ပါသစ္စာပေါ်ပါရှင်းပြမှာတပါဘာပေါ်သေးလဲအနိစ္စမှာတပါအမှန်ပါပါအနိစ္စဒီပင်လည်းဒုက္ခပဲဆိုတော့လေဒါဒုက္ခသစ္စာဒုက္ခဒီပင်လည်းအနတ္တပဲဆိုတာလေဒုက္ခသစ္စာတွေပဲသစ္စာတွေအကုန်ဝင်ရဒါကြောင့်တဲ့အနိစ္စလည်းဒုက္ခသစ္စာဒုက္ခလည်းဒုက္ခသစ္စာအနတ္တလည်းဒုက္ခသစ္စာအတုပါလေဒါကြောင့်ရှင်သာရိပုတ္တရာကအဲဟာဒီဗရောပမတုတ်ဆိုပြီးစင်ရှီယာတုတ်များဟောတဲ့အခါကျတော့သစ္စာတွေအကုန်ဝင်တာပါပဲကွဆိုတော့မှန်ဘူးလားမှန်ပါဘူးဗျာဒကာရမတို့ရှင်ကြီးရှီယာဒီရှီယာလက်ရပဲဖြစ်ဖြစ်တရောင်လောက်ရှိတယ်ဆိုရပါတယ်မှန်ပါဘူးဒီဖြင့်တရဝါရီသွားတဲ့အခါစင်ရှီယာဘောကိုဖိပြပြီးနှမ်းသွားနိုင်ကြလားစင်ရှီယာဤအလယ်သေးမှာပဲထောက်ပြုတ်သွားကြရသလားမရှိပါဘူးအဲဖြင့်ခန္ဓာရဲ့အာရဏရဲ့ဓာတ်တရားခန္ဓာကိုယ်ရဲ့ဘာပဲပေါ်ပေါ်သစ္စာရဲ့ဝင်တာပဲကွာမှန်ပါဗျာရှင်းရှင်းရတဲ့တပါတော့ခြေရာတွေဝင်ရတယ်လို့မှန်ပါဗျာတပါတော့တရားတွေကခန္ဓာဟောလဲသစ္စာပဲမှန်ပါဗျာအာရဏဟောလဲသစ္စာပါဗျာအင်းဒါဟောလဲသစ္စာပဲလို့သာဆုံးဖြတ်ချက်ဖြတ်ပါဆိုတော့ဒါကြောင့်ဓမ္မာနုပါဒရာသတိဉာဏ်ကိုစမူတယ်ဟောတယ်မှန်ပါဗျာကဲကြပါဟောပါလေရှင်းမင်းတော့ရှင်းပါပြီခိုင်းတာဖြင့်ဝတ္ထုသက်စေသာကတကသိထုတ်ကြပါမှန်ပါပါဘုရားမြတ်စွာဘုရားရှင်ကိုရမေကြီးကတော့ဒီကြည့်တဲ့ဆုံးကဝင်လာဆုံးကဝင်ပြီးကြရလာတဲ့ခါကျလို့ရှင်အဝတ်မို့တဲ့ဒိဋ္ဌိကြီးအစေလကကတ္တဗ္ဗဆိုသူ့နာမည်ကကတ္တဗ္ဗခေါ်တဲ့အဝတ်မို့ဒါကြောင့်အစေလကခေါ်လိုက်တယ်အစေလကကတ္တဗ္ဗကလည်းဆုံးကဝင်ပြီးလာတဲ့ခါကျတော့ဒါကြတဲ့ဆုံးခံရင်တွေ့ကြတယ်နော်ဆုံးခံရင်တွေ့ကြတဲ့အခါကျတော့ရှင်ဂေါတမတဲ့ပု္ပ္ပာလေးတခုမေးစမ်းမရကြီးအစေတကကတ္တဝါအာဆုံးခံရင်မမေးပါနဲ့အောင်ကွာလို့ပထမတောင်းပါလိုက်နောက်ဆုံးခံလေးခဏအင်းတပြပေါ့နှစ်ပြပေါ့လို့ဘုရားကလည်းကြွတယ်ခါသူကလည်းနောက်ကလိုက်ပြီရှင်ဂေါတမပု္ပ္ပာလေးကမများပါဘူးမေးပြရစေလို့တောင်းပါတယ်နှစ်ချီရှိသွားနော်အဲ့ဒီကလေးတောင်းပါပြန်တော့လေဘုရားသခင်ကိုရမေကြီးကဆုံးခံရင်ရှိသေးတယ်ကွာမမေးပါနဲ့အိုးကန့်ကွက်လိုက်နော်ဟုတ်ကဲ့ရှိလေဒကာမတို့ပထမပု္ပ္ပာပဲကြည့်ပါအစေရကတော်ကဒုက္ခမင်းမင်းပြူတာလားရှင်ကြီးကိုရမလို့မေးလိုက်တယ်နော်မဟုတ်ပါဘူးကွာလို့ခင်ဗျားကရှင်းတယ်ဒုက္ခမင်းပြုလို့မင်းမရတာမဟုတ်ဘူးလေမှန်ပါဘူးရှင်းမလားရှင်းပါပြီ gain ဒါဖြင့်ဒုက္ခမင်းပြုလို့မရလို့ရှင်းရင်ဒီကောဓမ္မတဲ့ဒုက္ခအတူတူပြုလို့မင်းမရတာလားလွဲ့မဲလိုက်မှန်ပါဘူးမင်းမအတူတူပြုလို့ရတဲ့ဒုက္ခလားဟာစေခဲ့ကဒီပါဒီလိုလည်းမဟုတ်ပါဘူးကွာမင်းကြည့်စီပြန်ပြောတယ်ပြန်ပြောတယ်ဒကာရမတွေရှင်းတယ်ရှင်းအောင်နော်နောက်ဒီတရားနဲ့ပဲနိဗ္ဗာန်